Hello, me, Minglava. Shiduka Chanema, Bianle Jusulai Bare. Tini Maro Tikambai Adome Muni, Yobia Bidomava. Shiduka Chania Nibiro, Tani the new design servo Liriu, Yobia Binira Pilu, Sakrai Little Chello, Nibiga Bono. Design Swedish Nabe Pipi Mimiro Yujuma, Ropine Boni Dinjinabe Pipi. Hello, design you, Masu. Dikamaga. Trolli, don't remember, no? Dinialu, Nelai Messu, Mimi, Lugene, designi. Anyai, Sivare, Dima, White Bola, Dima, Graphic, no? The business buying Sayasule, business, Anyai, no? Business buying Saya, Mimi, Tide, Mimi, Swagene, design by who, Ditema, Nate Salibano. Mother, education about the Dari, Nyai Vesiva. Tamale Sule, Dima, Dam Lady, Nyai. Dumbly la, business la, sadia, you know. Go to home, Yanaban, no? Facebook book address, design swimala, dima, logo swimala. Dinia Mara, Luguaro, Miaibono, Nimiro Swagene design. The Chongwene Daro Facebook Gaba, Swagene, Dinia Maswimala, Dinia Manema. YouTube and Amy Wu. Swagene, design swagene swing, the YouTube and Amy Wu, Toyamachibare. YouTube and Amy Bongaro, Swabia Vidachibare, Dima YouTube, Tamne Bongle, Dima, Soyamachibare, Bururi Edilomla, Bururi, design is femina, Swagene, Dima Luoma, no? Tibeti would make a gamin, Yaiva, Dimazule, Instagram, Booster, Playa, Yaiva, Dima, Yaiva Shibareno. Mano, Nyaibe, Alo, Minduyama, Chibane. Zaini, Didema, Nyai, Winsweru Yavano. Waibosule, Waibone, Waibone, but the day, Yari, Nyaiba, Dima, Nyai Sibare, Dikamaga, Nyai, Donu Yavane. Dima, Susa Media, Zule, Susia Media, Bo, Nyaibane, Sweru Yavano. They call me for you, Bianne Laban, eh? A gamane by the video designer who said Yazamare, Nelabam, no? Yavavi, Dima Sasuyamava. A little time you go said Yajendale, Suro Namuna. Di Balima, Gamba, Luguli, Bozan, said Yajamare. Di Divaga, Gamba. ပေါင်းတဲ့ဒီဇိုင်းလေးကိုဆွဲပြချင်ပါတယ်เนาะဒီမှာဆွဲမှာဆိုတော့ပရမဥဆုံးအဲဒါကြောင့်အယောင်လေးမိမိစင်ပြာလေးကိုယူလိုက်ပါဒီမှာတော့အယောင်အဝါလေးယူလိုက်ပါเนาะယူလိုက်မယ်ဆိုတော့ပရမဥဆုံးစာရိုက်ပါမယ်ရိုက်လိုက်ပါမယ်เนาะဒီမှာ ဒီဦးဆွဲလိုက်ပါစလုံးပုံစံမတူသေးတာဖြစ်တဲ့အတွက်ဖောင့်ဒီမှာရေးပါသူနဲ့နိစ္စမဲ့ဖောင့်ကိုရှားမှာဖြစ်ပါတယ်သူနဲ့နိစ္စမဲ့ဖောင့်ကအဲဒီကောင်လေးကိုရေးလိုက်ပါမယ်နော်အဲဒါဆိုလို့ရှိရင်ဒီကောင်လေးကတော်တော်လေးကိုဒီနာကလိုကိုလေးနဲ့တော်တော်လေးဖောင့်တူပါတယ်နော်စားလေးရိုက်လိုက်ပါဦးမယ်ကံပါလို့အကုန်ပြည့်စုံရတယ်ပါမယ်နော် အဲ့ဒီမှာနော်ဒီကံမဒီကံမဟုတ်လေဒီဘက်ကဒီလိုကိုဖောင့်ပုံစံတိုင်းပဲရေးမှာဖြစ်ပါတယ်သူနဲ့နှိစက်တဲ့ဖောင့်လေးကိုရှာမှာဖြစ်ပါတယ်အဲဒီထဲမှာရှာမှာက သူကသူ့ရဲ့လူကိုကဆက်လက်ရေးတွေဖြစ်တဲ့အတွက်ဒီလိုရိုးရိုးဟာကိုမရှာနဲ့ဆက်လက်ရေးဖောင်တွေကိုရှာမှာပါပန်းစလုံးလေးတွေပေါ့ဒီမှာဆိုပန်းစလုံးလေးတွေ့တယ်ရှာကြည့်ပါမတူပါဘူးเนาะဒီဟာလေးဆွဲကြည့်မလားမတူပါဘူးเนาะသူနဲ့တူမဲ့ဖောင်ကိုလိုက်ရှာရမှာဖြစ်ပါတယ်လိုက်ရှာပါမတူပါဘူးဒီဟာလေးရောတူလားမတူဘူးเนาะဒီဟာလေးရော
ดูเนาะดีฟองนี้ก็แป้นสะลุงนี่ดูช้ามาเนาะเสร็จๆๆนี้တော့ထားပါဒီอ่ะလဲမတူပါဘူးเนาะဒီอ่ะလေးတော်တော်လေးနှိစက်နေပါเนาะဒီฟองนี้ล่ะလဲမပြီးเนาะဒီฟองนี้ล่ะတော်တော်လေးနှိစက်နေပါเนาะအဲ့ဒါရင်တွေ့ပါပြီเนาะဒီဒီဇိုင်းလေးကိုကြည့်มาဖြစ်ပါလေ ดูเนี่ยโลโก้ดูอ๋อยาเลือดสวยสั่นเลยครับเนาะตู้หนอมมาตู้หนอมมาสักเคลีนี่เลยครับเนาะดีหน้ามาสั่นเลยครับเนี่ยดีไวน์นี้อยู่ไล่ก่อนครับเนาะดีไวน์นี้กูตู้เนี่ยยองดูอ๋อสู้ไล่ก่อนเนี่ยแล้วทีนี้ดูไปดิ ဒီဝိုင်းလေးကိုဒီလိုထားလိုက်ပါမယ်နော်လုံးပေါင်းကိုဒီမှာအဖြူလေးနဲ့လှုပ်ထားတာဖြစ်တဲ့အတွက်အဖြူလေးကိုလုံးလိုက်ပါမယ်အဲဒါဖြင့်ဒီလိုလေးကိုနှိစက်သွားပါပြီနော်စာနည်းနည်းကြည့်နေကျုံလိုက်ပါနည်းလိုက်ပါအဲဒီလိုလေးထည့်လိုက်ပါဟောက်ကကြည့်ရင်လည်းသေးလိုက်လို့ရပါတယ် ဖုန်းလေးနဲ့လွှတ်လိုက်ပါဒါဆိုရင်ဒီလိုကိုလေးနဲ့မသိမင်းတော့ဒီမှာပေါ့နော်သူ့ကိုဒီလိုလေးငဲပြီးသူတို့နှစ်ခုကိုဂရုဖွဲ့ထားလိုက်ပါဆွေရတယ်လောင်လို့ဆွေလေးပြီးပြီးတော့ဂရုဖွဲ့လိုက်ပါဒါဆိုရင်ဒီပုံစံလေးရလာမှာပေါ့နော်ငယ်ချင်းနဲ့ငယ်လေးရပါမယ်သူ့နောက်မှာလဲဒီလိုအခန်းလေးဆွဲလိုက်ပါမယ်နော်လွတ်တန်းလေးဆွဲလိုက်ပါမယ် ဒီထဲမှာရှာလို့ရပါတယ်ဒီမှာအများကြီးပဲနောက်ခံလေးတွေထည့်လို့ရတဲ့စိတ်ကလေးတွေပေါ့နော်ဒီဟာလေးထည့်လိုက်ပါမယ်ဒီဟာလေးကိုဆွဲကြည့်ပါမယ်အဲဆွဲလိုက်ပါမယ်နော်အဲဒီလိုလေးပေါ့ဒီဟာလေးကိုဆွဲလိုက်ပါမယ်ဘောလီနည်းနည်းလေးတွန်းလိုက်ပါမယ်နော် ကလေးနည်းနည်းစိုးလိုက်မယ်အင်းသူ့ရဲ့လိုဂိုကအပေါ်ကစာကအဖြူရောင်လေးလုပ်ထားတာဖြစ်တဲ့အဖြူရောင်လေးကိုထည့်လိုက်ပါမယ်နော်အဖြူရောင်ဆိုရင်ဒီမှာပါစိုးလိုက်ပါကံပဒါဆိုရင်အောက်ကရောင်မကြိုက်သေးဘူးဆိုရင်လည်းပြောင်းလို့ရပါတယ်ဒီမှာပြောင်းလိုက်ပါအင်းဒီလေး ဩဃာယုံစလင်းနံမှာဖြစ်ပါတယ်ဩဃာယုံဆူခြင်းနဲ့ဆူရင်လေဩဃာယုံကိုနည်းနည်းလေးဖြောလိုက်ခြင်းနဲ့ဆူရင်လေဒီတိုင်းလေးရပါတယ်เนาะဒီလိုလေးလည်းလုပ်လို့ရပါတယ်မိမိဆူခြင်းနဲ့အရောင်ဆူလို့ရမှာဖြစ်ပါတယ်เนาะ ဒီနှစ်ခုဂရုဖွဲ့ထားလိုက်မယ်ဆွေးရတယ်လို့ဂရုဟာအဲဒါဖြင့်သူ့ကိုကြုံရင်လည်းကြုံလို့ရပါတယ်ဆန့်ရင်လည်းဆန့်လို့ရပါတယ်เนาะအဲ့တော့ကံမမှာဘာတွေလုပ်လို့ရတာလဲဆိုတာကိုစာမကြီးဘဲနဲ့သူ့ရဲ့ပုံစံလေးအတိုင်းသိစေချင်တယ်ဆိုရင်တော့ YouTube ဆိုရင်YouTubeနဲ့ပတ်သက်လို့လိုကိုလေးတွေထည့်လို့ရပါတယ်ဒီမှာဆိုရင်ကြာလာပါပြီဒီဟာလေးကိုထည့်လို့ရပါတယ် ကမ္ဘာနဲ့ပတ်သက်ပြီးတော့အများဆုံးဆွဲတဲ့ဒီဇိုင်းလေးတွေဒီလိုလေးတွေဆွဲလို့ရပါတယ်เนาะနောက်တစ်ခါ Facebook ဆို Facebook ဒီမှာရိုက်ထည့်လိုက်ပါကိုလိုချင်တဲ့အရာကိုဒီမှာရိုက်ထည့်လို့ရပါတယ်အဲဒီမှာဆို Facebook icon ထည့်လို့ရပါတယ်เนาะအဲဒီဟာလေးကိုထည့်ခြင်းနဲ့ထည့်လို့ရပါတယ် လူလေးတောင်လူချင်းနေဆိုရင်ဒီကောင်လေးထည့်လိုက်ပါဒီမှာကအဲဒီလိုလေးပေါ့ဒီနေရာလေးလေးပြန်ထားလိုက်ပါနည်းကြီးနေတယ်ဆိုရင်သေးသေးလို့ရပါတယ်ကြီးနေသေးလို့ရပါတယ်နည်းသေးလိုက်ပါ
Now the cool the Kanban about the video design body swan and video swing Instagram no Sivane Logo Instagram lo Yalima Dima swing Instagram I'm going to do Yamaha Dima Digonli who ten like Yamaha Digonli who led Diluli Joe Miro Sana Yinimasa Diluli design lady Diluli Swellingma Noraga Gamane Swellu Yanine Miado Mire Tuta Sura Sivare to diet and only Yadima Dima Dule to the Angoli Nilima Dima to die and only you like Gamino Dima no Chini Dila Chini Dilima Lili Telu Yavano Pizuga Gini let Dilu Yavano Mali Ogunene Sulegane Yalu Canala Angrulo Legane Salu Gobi Genova, Dizalu, Nakabuane, Dizalu Gobi Genima, Nelema, Nakupia Lavane, Ku, Tichalaga, Tau Silu Leo, Krupalaga, Yampera, Dinagre, Digama Sule, Sali Ule, Yang Sulu Yavane, Imijay de Yangli Sulema. The only sujine sulu yamane, the young sujine sulu yamane. The logo le ule taro, tina mimido logo didili bono, didi. Taro diniale logo didili tali bono, tibonali bo. De la ma, tali yamano. Timasuin gamba. Not a Sally Legano. Young Sulegame. Hello, me, and the young ladies. Young do you not the only way Sulegano? Come by the time. Yao Billy can sit on it. The Gamma and Badalu design the blue soyare surauro nale the wobble of Bagno. Canva design them YouTube logo re swelu yare YouTube bana emi re swelu yare YouTube profile ni YouTube ne patta pi lo di Canva ka amyu myu design ni swelu yare ba di Facebook ma le profile bon ni background bon ni Facebook bu di me so yin le site chou le di kai aw di Canva re ma la swelu yare ba de naw ka Instagram le di Canva re ma la swelu yare ba de Dale, Digamarema, Labiro, Sueluyavano Digamaga, D. Limu, Dimachabia, Limu, the Mohopene, Jonyari, Minuga de Busca Boni, Amyaibe, Ditema, Yaisha Biro, designing Mumu Sueluyavane, Diburuli, Dimbiare, Jonyaro, Digamare, a bowing bongo, Amya, Luri, a juicy digondo. တင်ပြရခြင်းဖြစ်ပါတယ်ဒီဗီဒီယိုလေးကိုတိခံပြီးတော့ကြည့်ရှုပြီးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ဆေတုကချန်နယ်မှာအထူးပဲကျေးဇူးတင်ပါတယ်ကျေးဇူးပြုပြီးတော့လဲဆေတုကချန်နယ်ကိုဆပ်စကရိုက်လေးတစ်ချက်လောက်နှိပ်ခဲ့ပေးပါဦးလို့မေတ္တာရက်ခံပါတယ်အားလုံးကျမ်းမာချမ်းသာကြပါစေ